စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့တိုက်ပွဲတွေကြောင့်ပျက်စီးခဲ့တဲ့အာရှလမ်းပိုင်းပြင်ဆင်ရေးကိုညှိနှိုင်းလှုပ်ဆောင်ဖို့ထိုင်းအစိုးရလိုလားနေပါတယ်မြန်မာနိုင်ငံရဲ့ပြည်ရင်းပြည်ပခောက်တွေကြောင့်ပျက်စီးခဲ့တဲ့အမှတ်တဲအာရှလမ်းမကြီးရဲ့လမ်းပိုင်းနေရာတွေကိုမြန်မာဘက်မှတိုက်ပွဲဖြစ်နေတဲ့အစုအဖွဲ့အသီးသီးနဲ့ညှိနှိုင်းပြီးပြုပြင်သွားလို့ကြောင်းထိုင်းအစိုးရကပြောပါတယ်အဲ့ဒီလမ်းပိုင်းကိုပြန်လည်မိုးမှန်ပြင်ဆင်ပြီးရင်နယ်စပ်ကုန်သွယ်ရေးချုံးမွေးစေဖို့ထိုင်းမြန်မာနယ်စပ်တည်ငြိမ်အေဂျင်ရေးကိုတေးကြခိုင်မာစေဖို့လည်းအားထည့်လှုပ်ဆောင်လိုတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးကစက်တင်ဘာ19ရက်နေ့မှာပြောကြားခဲ့ပါတယ်ပြက်စီးနေတဲ့အမှတ်တဲအာရှလမ်းပိုင်းပြင်ဆင်ရေးကိုအကောင့်ထည့်ဖို့ရမှာအာဏာသိမ်းစစ်ကောင်စီနဲ့ရောတော်လှန်ရေးအင်အားစုတွေနဲ့ပါညှိနှိုင်းဖို့လိုအပ်မယ်လို့သူကမှတ်ချက်ပေးခဲ့တာပါထိုင်းဟာတိုက်ပွဲတွေကြောင့်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့အမတ်တအာရှဝေးပြလမ်းမကြီးပြန်လည်ပြုပြင်ရေးအစီအမံတွေကိုဦးဆောင်ဖို့အတွက်အာဆီယံဖွဲ့ရောမြမအိန္ဒိချင်းအိန္ဒိယနိုင်ငံစီကပါထောက်ခံမှုကိုရရှိထားပါတယ်။သတင်းတောက်တွေနဲ့တွေ့ဆုံချိန်မှာထိုင်းနိုင်ငံသားဝန်ကြီးကသူ့အမြင်အရမြမနိုင်ငံပြည်ပခါကိုစစ်မှတ်ရေးရာတွေနဲ့ဖြည့်ရှင်းလို့မရနိုင်ပဲအပြုသဘောဆန်တဲ့ဆွေးနွေးညှိနှိုင်းမှုတွေနဲ့သာအပြည့်ရှာနိုင်မယ်လို့ယုံကြည်ထားကြောင်းလည်းဆိုပါတယ်။မြန်မာနိုင်ငံစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအချိန်အဟုန်မြင့်လာတဲ့ပြည်တွင်းပြည်ပခါတွေနဲ့ရုန်းကန်နေရပြီးအာဏာသိမ်းမှုကိုဆန့်ကျင်တဲ့လက်နက်ကင်တော်လှန်ရေးလှုပ်ရှားမှုတွေဟာနိုင်ငံအနှံ့မှာပြန့်နှံ့ဖြစ်ပေါ်နေပါတယ်ရှင်စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့